ပြတ်တက်တယ်လူရဲလူတိုင်းပြတ်တက်တယ်အသိဉာဏ်နဲ့ထိန်းထားတာကိုချင်းစာစိတ်ဆိုတာနဲ့ထိန်းထားတာလူတယောက်ကိုဘယ်စကားပြောရင်နားတယ်ဘယ်လိုပြောလိုက်လို့ရှိရင်သူထိခိုက်သွားမလဲဆိုတာလူတိုင်းသိပါတယ်ဘယ်လောက်အတိုင်းတားထိပြောရင်ဘယ်လောက်တိုင်းတားထိရောက်သွားမလဲဆိုတာသိပါတယ်တကူအဲ့လိုမျိုးလေးချင်းချင်းပေးပြီးတော့ဒီနှစ်ကထည့်အောင်ရမှုတွေအဲပြည့်တဲ့အပေးမှုတွေရတဲ့အတွက်တကယ်ကျေးဇူးတင်ပါတယ်တကယ်ခုလိုမျိုးလေးပေါ့နော်တကယ်နှစ်လို့ဆိုပြီးပြောရတော့တဲ့ဒီဖြစ်အောင်ပါလေအဲတကူယုံကြည်ပြီးတော့ပေါ့နော်အလုပ်ပေးခဲ့တဲ့ဒါ series မှာရိုက်ခွင့်ပေးခဲ့တဲ့ဒီ character တွေဖန်တီးပေးခဲ့တဲ့အဲ director မဲမင်းပုံပြီးတော့ဒါမဟာပြီးအန်ဒီရကိုကျော်ကျော်ကိုအောင်ကိုပေါ့နော်သူတို့ရဲ့ဒါယုံကြည်ပေးမှုနဲ့အလုပ်တွေပေးလို့ဒါဒီနှစ်ထဲမှာတက်တော်ဆိုပြီးပြည့်တဲ့အပေးလက်ခံမှုရဖြစ်တဲ့အတွက်အဲသူတို့လည်းတကယ်မမေ့မလျော့တကယ်ကျေးဇူးတင်ပါတယ်အဲဘာလို့ရှင်အပေးရဲ့ပြည့်တဲ့တယောက်ချင်းစီတိုင်းဒီမဲ့ပြုတ်တယောက်ချင်းစီတိုင်းတကယ်ကျေးဇူးတင်ပါတယ်ရှင်ဆက်ပြီးလည်းအပေးကြပါဦးဘုရားလောင်ရတာပေါ့သမီးဆိုးမှလည်းပူလောင်လောင်ပုံလောင်လေးမတူဘူးပေါ့နော်အိမ်တော်မှဆိုလည်းအိမ်တော်ရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထမက်တဲ့မိန်းမတစ်ယောက်တောင်မှဘလို့ပူလောင်လဲဆိုတော့လောင်မြိုင်မှုမျိုးပေါ့အဲပြီးတော့လောင်မှဆိုရင်တော့လုံးဝစဉ်းစားချက်မရှိပဲနဲ့အချစ်ယူလေးယူသွားတယ်အမြဲရဲ့လောင်မြိုင်မှုပေါ့နော်အဲ့တော့မတူတဲ့ပုံစံလေးနဲ့တော့အဲလောင်မြိုင်မှုလေးနဲ့ပြိတ္တရဲ့ရင်းနဲ့ကိုဟိုအသိပညာပေးတဲ့ပုံစံမျိုးလေးတွေရောယတလေးသူကယတလေးအစုံတော့အထက်စီးရီးလေးမှာတစ်မျိုးစီရောထည့်ပြီးတော့လောင်မြိုင်ထားပါတယ်တော်လေးလည်းပင်မနဲ့စိတ်ကောလူရောပင်မနဲ့ရိုက်နေတဲ့အချိန်မှာလည်းဒီပင်မမှုပေါ့နော်ဒီပင်မမှုတစ်ခုရှိတယ်လို့ထွက်လာတဲ့အချိန်မှာလည်းပါပြိတ္တတွေကြည်ရအစင်ရောပြေပါမလားပြီးရင်တနေ့တနေ့ဆဲနေကြတဲ့ပြိတ္တတွေပေါ့နော်အခုဆိုလို့ရှိရင်လည်းနောက်ပိုင်းလောင်တဲ့ကားရဲ့ရိုက်လူရင်းဆက်ခံနေကြတာပါအဲ့ဆဲတဲ့ခံနေရတဲ့အရာသားမျိုးသမီးဆိုးမှရစပြီးတော့တောက်ချပေါ့နော်ဆက်ခံရတာပေါ့နော်အဲသမီးဆိုးတွေကဒီ character ပြပြင်းလို့အဲရှင်ပုံအရာကိုမုံလုံးလို့ဆိုပြီးဆဲကြတာဖြစ်တဲ့အတွက်အဲ့လိုဆဲတိုင်းပျော်နေရတဲ့ဆိုရခံစားချက်မျိုးပေါ့အဲ့ဒါသမီးဆိုးတွေကစပြီးတော့အဲ့ခံစားချက်ပေါ့ကိုယ်ဆဲလို့ပျော်တဲ့ခံစားချက်မျိုးစပြီးတော့ရတာပေါ့ပြီးတော့အိမ်နောက်မှာကြတော့ဒါမိမရဲ့မျိုးသမီးအားလုံးရဲ့ idol ပုံစံမျိုးဖြစ်တဲ့အတွက်ဆရာဝန်မအိုက်ဒိုပုံစံမျိုးဖြစ်တဲ့အတွက်ဒါအဲ့မှာတော့အစဲရောလွတ်သွားတာပေါ့နော်အစဲရောလွတ်သွားတယ်တခြားလူတွေပြောင်းဆဲကြတာပေါ့တယောက်တော့လည်းပေါ့ပြောင်းဆဲကြတယ်အဲ့မှာပေါက်ပြန်တဲ့လူတွေဆဲကြတယ်အဲ့အချိန်မှာတော့ကိုကတကယ် dialogue ကောင်းကောင်းထိထိမိမိလေးနဲ့ဒါပုံရဲ့စညွန်လေးပေါ့နော် dialogue လေးအရင်ကောင်းတဲ့ခါကျတော့မျိုးသမီးဒူဤကိုပေါက်ပြန်ခံရတဲ့လူဒူဤတစ်ခုလုံးကိုအင်အားဖြစ်စေခဲ့ရပေါ့နော်အဲ့ဒါလည်းတော်တော်လေးကိုကျေနပ်ပါတယ်အဲ့ကာလေးမှာဆိုလို့ရှိရင်လည်းအဲ့ဒါအပြင်မူလေးကျင်းတဲ့ကိုကပြန်ပေးလိုက်ရတဲ့ဒီခွန်အားတွေရသွားကြရဲဆိုပြီးတော့ကြားရတဲ့အတွက်လေပေါ့နော်တကယ်ကျင်းတဲ့ခဲ့ပါရဲ့အဲလောက်မှဆိုလဲမတူတဲ့ပုံစံလေးနဲ့ပေါ့ဟုတ်ဆဲပုံစံမျိုးရောကွာတာပေါ့အဲတကယ်ကိုအမှုပညာကအခုဆဲရမယ့် character မျိုးလုပ်ထားတဲ့ခါကျတော့အဲမုံလို့ကိုယ့်ရဲ့ character ပြီးပြင်းလို့တယောက်ဆောင်ပြီးပြင်းလို့ရင်းနေကိုရောက်လို့ပိုတယ်ပြောရအောင်ရင်းနေကိုပိုရောက်သွားပိုထိပါလို့ပေါ့နော်အဲ့လိုမျိုးလေးကြောင့်ဆဲရဆိုတော့အဲ့ဆဲရအရသာရှိရပေါ့အမမိဘကကိုကောင်းစေချင်လို့တာသမီကောင်းစေချင်လို့စူးစူးလို့ဆဲစေလို့ပေါ့နော်အဲခန်းတော့တော့မသိဘူးအတိုင်းပဲအဲ့ဒါလေးတွေကကိုပို့ပြီးပြောင်းရောင်းလာအောင်လို့ဟိုပို့ပြီးတော့ polish တင်ပေးနေရဆိုတော့သိရနေကြရင်တော့တရားလေးတက်ဖို့ရှိလာတယ်လို့ပေါ့ပြည်သက်တွေကလည်းကိုအကောင်းမကောင်းတွေဝေဖန်ပေးကြတယ်အကြံပေးကြတယ်ပြီးတော့ဒီ character ကိုမုံလို့ဆဲကြရဲအဲ့လိုမျိုးလေးတွေကရတာရှိရပေါ့မဟုတ်မမှန်နဲ့အဲတတိနေနဲ့လူကိုထိုးနှက်ဖို့အတွက်ဖိနှိပ်ဖို့အတွက်ပြောဆိုဆဲဆိုနေပြီးတော့အဲမကောင်းတဲ့ဘက်ကမဟုတ်ပဲねအဲ့လိုမျိုးအဆိုးဘက်ကဝေဖန်ကြတာမျိုးတွေမဟုတ်မှဝေဖန်ပြရမျိုးတွေအဲ့လိုမျိုးဆဲရမျိုးကြရင်တော့ဘယ်သူမှတော့မကြိုက်ကြဘူးပေါ့လေကိုလည်းမကြိုက်သလိုကိုချစ်တဲ့သူတွေကိုချစ်တဲ့ပြိသက်တွေကလည်းမကြိုက်ကြဘူးကိုမိဘတွေကကြိုက်ကြမှာမဟုတ်ပါဘူးเนาะအဲ့လိုဆဲတဲ့သူကြတော့ဒါကို့ပေါ်မှာမေတ္တာရှိလို့လေမေတ္တာရှိလို့စေတနာထားလို့စေတနာထားလို့ကောင်းစေချင်လို့အဲ့လိုမျိုးလေးအကောင်းဘက်ကနေပြီးတော့ကို့အတွက်ခံပြင်းလို့ပြောကြဆိုကြဆဲကြရပေါ့ပြီးတိရစ္ဆာန်ကောင်းလို့ဆိုပြီးတော့အားပေးအနေနဲ့ဆဲကြရပေါ့အဲ့ကြတော့ကိုကဘာမေတ္တာရှိရဲဆိုတော့ကိုရဲ့ကျေးဇူးရှင်တွေပေါ့ကောင်းစေချင်လို့ရဲတရားဆောင်ကောင်းလို့ဆဲကြရဆိုအဲ့လိုမျိုးဆိုရင်တော့ကိုကျေးဇူးရှင်လို့သတ်မှတ်ချင်တာပေါ့အဲမဟုတ်မမှန်ပြောဆိုဆဲဆိုနေတဲ့သူတွေကြတော့ဘလို့သတ်မှတ်ချင်လဲဆိုတနာရဲပေါ့နော်သူတို့ပင်မန်းနဲ့ကိုကြောင့်ပင်မန်းနဲ့အားနာရဲကိုမျက်နှာယူကြည့်ပြီးပူလောင်ကြရဲကိုမျက်နှာယူကြည့်ပြီးသူအကုသူတွေရနေကြရဲပြီးရင်သူကိုပြုတ်လိုက်တဲ့ဒီအဲဆဲဆိုဆဲရေးတိုင်းထွားလိုက်တဲ့ပူလောင်မှုတွေအကုသူတွေကြောင့်သူတနေ့အဲသူဘာဖြစ်သွားမလဲသူဘလို့ပြန်ခန်းစားရမလဲဆိုတာကိုကြိုတွေးပြီးတော့တနာရယ်အဲ့လိုမျိုးလေးတွေ့မြင်ဆဲညပတ်သက်တဲ့ခေါင်းစဉ်ပေါ့နော်ဒီနေ့ကအစုံမဲ့ပေါ့အရေးကုန်ထူနေပြီလားဆိုတော့ထူပါတယ်ငယ်ရရလည်းထက်ကမိသားစုရယ်မှာဆိုလို့ရှိရင်အဲ့လိုအဆူအဆုံပေါ့နော်အဆူအဆုံအပြောအဆုံပေါ့အဲ့လိုဆိုတော့ထက်ကမိသားစုရယ်မှာမတူဘဲနဲ့နည်းနည်းချွန်ထွက်နေတဲ့ပုံစံမျိုးဆိုတော့လေကိုလှုပ်ချင်တဲ့အရာအတွက်ကိုယ့်ရဲ့အိမ်မက်တွေအတွက်အခုဆိုအနည်းငယ်လမ်းများကိုရှာဖို့အတွက်ပဲဖြစ်ဖြစ်
အဲ့လိုတိုက်ယူပါတယ်အရာရှိတယ်ပုံမှန်မိသားစုတွေကနေပြီးတော့ခုလိုမျိုးဖောက်ထွက်ရတာဆိုတဲ့ခါကျတော့စာအုပ်ကြီးတိုင်းနေရှေးအယူတွေအစွဲတွေအဲ့လိုမျိုးလေးလည်းရှိရဆိုတော့ခုလိုချင်တဲ့ပုံစံရဖို့အတွက်ဖောက်ထွက်ရတဲ့အချိန်တွေမှာတော့အိမ်ရမိသားစုဆိုတာဆဲတာမကောင်းမြင်တာရခံခဲ့ရပါဘောနော်ငယ်ငယ်တည်းအဲ့လိုဆိုတော့အကြီးကတော့ငယ်ရရတော့ထူအောင်လုပ်မိပါအဲ့ဒါကြီးပါသွေးပြေးလိုက်ကြလားတော့မသိပါဘူးတုံ့ပြန်ကြောင်လားတော့ထားမဟုတ်မခံလည်းမပါဘူးမဟုတ်မခံဟုတ်ရင်လည်းတေးလောက်အောင်ခံရတယ်မှန်တာပြောဟုတ်တာပြောသူဖက်ပြီးတောင်းမှန်ခိုင်းမလားဘလို့ပဲတောင်းမှန်တာလားတောင်းမှန်လေတောင်းမှန်ရဲတယ်ကိုလုတ်ခဲ့အမရှိခဲ့ကိုကောင်းတာလုတ်ခဲ့မင်းကိုကြောင့်တယောက်တစုံတူထိခိုက်သွားရင်ဟုတ်တာမှန်တာအတွက်ခံရဲတယ်တောင်းမှန်ရဲတယ်ဝင်မလေးဘူးပေါ့နော်အဲ့လိုမျိုးအတွက်လည်းပါဇက်ကအဲတုံဆိုင်နေမှမျိုးမရှိသလိုကိုကိုမဟုတ်မမှန်ပြောဆိုနေတဲ့အရာတွေအတွက်လည်းပြန်ပြောဖို့တကဝင်လေးရတယ်မပါဘူးအမှန်မှန်တာပြောခုနပြောသလိုပဲရွာပြင်ထုတ်ခံရတဲ့အဖွဲ့ရမှာပါတယ်အရင်အမှန်နေပြောလုံးဝကြည့်လို့လေမဟုတ်မခံအဲရောကတဲ့အရင်အကိုကြီးနဲ့အဖေကြီးနဲ့အစားကိုမဟုတ်တာပြောလို့ရှိရင်အဲ့လိုပြန်ပြန်ပြောတာတော့မိဘကိုပြန်ပြောတဲ့သူအကြီးကြီးကိုပြန်ပြောတဲ့သူဆိုပြီးတော့ပြောခံရပါတော့အဲ့ဆိုကွာမဟုတ်ဘူးဆိုရင်အဲ့ဒါဆွဆွဲလုံးဝမကြိုက်ဘူးလမ်းဆွဆွဲလည်းမကြိုက်ဘူးပြန်မပြောစေချင်ရင်မဆွဆွဲနဲ့ဒါပေမဲ့မဟုတ်တဲ့ဟာလာမပြောနဲ့အဲ့လိုမျိုးစွာတယ်အဲ့ဆိုအခုချိန်မှာတော့ဟိုပရိသတ်တွေထဲမှာရောအခုအကြောင်းတကယ်မသိသေးတဲ့သူတွေကတော့ပုံစံမျိုးစုံနဲ့ပြောဆိုနေတဲ့ခါမှာတော့တီးခံလာတာပေါ့နော်အသက်လေးတိုင်းတာတစ်ခုထိလည်းရောက်လာပြီဆိုရှင်မှာဩဟိုတရားသဘောနဲ့ပဲတခါကြလို့ရှင်ပြန်ဖြေမမသိလို့ပဲလေ तू မှမသိရ तू ကငါမှမဟုတ်တာငါတော့ငါစိတ်ကူငါတခါကြလို့ရှင်ငါမသိတဲ့အချိန်လေးရှိရကိုကိုကိုမသိတဲ့အချိန်လေးရှိရကိုဒီနေ့နဲ့မနှက်ဖန်ဘလို့စိတ်မျိုးအတွေးမျိုးနဲ့ဖြတ်တမ်းမှလဲဆိုကိုကိုမသိတဲ့အချိန်လေးရှိရခါကြကိုတိတ်ကိုမေ့နေတဲ့ဟာလေးရှိရပေါ့နော်အဲ့လို့ဆိုတော့သူတို့ဘလို့ဒီမှာလဲဘလို့ဟိုအကုန်အရာအလုံးကိုတည်ပြီးတော့အကောင်းမြင်ပေးနိုင်ပါလေအဲ့တော့သူတို့မြင်တာသူတို့ပြောမှာပေါ့မင်းတို့ပြောတဲ့လူတွေသူတို့လည်းကြောင့်သူတို့တွားမှာပဲအဲ့လိုမျိုးလေးပဲစိတ်ကိုတော်တော်ဖြေယူရတာပေါ့နော်ဖောက်တဲ့ခါလဲစွာရဟုတ်တယ်မစွာတော့တာတော့လည်းမဟုတ်ဘူးတော်ယုံတန်ယုံလေးတွေကအော်ဒါ तू မသိလို့နေမှာပါတိတိကြီးနဲ့တမင်လုပ်တဲ့လူမျိုးကြတော့စွာတာပေါ့ပြောတယ်တက်ပါဇက်ကအရင်ထက်တယ်ပါဇက်အရင်ထက်တယ်ဆိုတော့အိမ်မငယ်တဲ့အမနဲ့နဲ့ယောက်ျားဖြစ်တယ်ဆိုလို့ရှိရင်သူကအကြီးဆိုတော့သူကလက်ပါတယ်လေကိုကကြောင်အငယ်ဆိုတော့လက်ပါလို့မြင်ရတဲ့ခါကျတော့အငယ်တွေကရင်ဖြစ်ရင်ကိုကပါဇက်တမသူကလက်တမအဲ့လိုမျိုးနှစ်ယောက်ပါဇက်ကအငယ်တွေကမဟုတ်မခံပြောတာတော့စွာတယ်အဲ့တော့ဟိုဒီချိန်မှာပြတ်တက်တယ်လူပဲလူတိုင်းပြတ်တက်တယ်အသိဉာဏ်နဲ့ထိန်းထားတာကိုချင်းစာစိတ်ဆိုတာနဲ့ထိန်းထားတာလူတယောက်ကိုဘယ်စကားပြောရင်နားတယ်ဘယ်လိုပြောပြောလိုက်လို့ရှိရင်သူထိခိုက်သွားမယ်ဆိုတာလူတိုင်းသိပါတယ်ဘယ်လောက်အတိုင်းတားထိပြောရင်ဘယ်လောက်တိုင်းတားထိရောက်သွားမယ်ဆိုတာသိပါတယ်လူတိုင်းသိတယ်ခံရဘူးတဲ့လူမလို့လားမသိဘူးကိုတိသူများရဲ့အဲ့လိုလားလောက်တာအရင်ခံအရင်ခံအရင်ခံဆိုတော့ဩငါဒီလိုစကားတခုပြောလိုက်လို့ရှိရင်သူဘယ်လောက်ထိထိခိုက်နေတာသွားမလဲဆိုတော့ကိုချင်းစာစိတ်ရှိလို့မပြောတာအတိဉဏ်နဲ့ဒါကိုတားထားလို့မပြောတာဆဲတယ်ဆိုတဲ့စကားလုံးလူတိုင်းဆက်တက်တယ်ဖေးတွေမောင်နေမေးတွေကိုတွေအကုန်လုံးတက်ပြီးတော့ဆဲတယ်ဆိုတာလေဘယ်ကြောက်မှမလဲမသိဘူးအထက်တန်းတို့ University တို့တက်ကတူတွေတက်ဘယ်ကြောက်မှမသိဘူးကြောင်တက်ခဲ့ရလူတွေဆက်တက်တယ်ကြောင်မတက်ခဲ့ရလူတွေဆက်တက်တယ်မွေးရပါသူကပါရမီပါလာလားမသိဘူးအစဲပညာလူတိုင်းပြတ်တက်တယ်လူတိုင်းနောက်ပြတ်တက်တယ်ဒါပေမဲ့ကိုယ့်အသိဉာဏ်ကိုယ့်အနေထားကိုယ့်ပတ်ဝန်းကျင်ထိခိုက်မှာဆိုရတဲ့အတွက်ဒါကိုစီးလေးတစ်ခုထားပေးထားတာပြီးတော့ကိုချင်းစားစိတ်သူ့ကိုငါအဲ့လိုစိတ်မိရင်ငါ့ကိုပြန်စိတ်ရင်ကြိုက်မလားသူ့ကိုငါပြောမိရင်ငါညမရင်ငါမိသားစုရင်အဲ့လိုလားပြောရင်ကြိုက်မလားငါသူ့မဟုတ်မမှန်စော်ကားမိရင်မဟုတ်မမှန်ပြောမိရင်မဟုတ်မမှန်ပြောတာလူတွေကငါထောက်ခံပြီးလိုက်ငါမိသားစုကိုငါအဲ့လိုလားပြောရောငါကြိုက်မလားငါဘဝဘလောက်ထိခိုက်မလဲငါဘဝဘလောက်ပြတ်သွားမလဲငါဘလောက်စိတ်အားငယ်သွားမလဲကိုချင်းစာစိတ်နဲ့အတိအញ្ញနဲ့ထိန်းထားတာပါအဲ့ပေါ်ကတော့ပြောသူတို့တိခန့်လို့ရတဲ့အပိုင်းလေးကြတော့တိခန့်လိုက်တယ် channel ပေါ်အဲ့လိုမမှန်ဘူးဒါအမှတ်မရှိဘူးဒီလားအမှတ်မရှိလို့လည်းအခုချိန်ဒီခံနေရတော့ပဲတော်တော်များများလောက်တာလေဒါအမှတ်မရှိဘူးအမှတ်မရှိဘူးဆိုတော့တရားဝင်ခုကြီးညာရတယ်လာပြီးတော့ဒုက္ခပေးနေတဲ့လူတွေလည်းပေးကြအောင်ပေါ့နော်အမှတ်တော်မရှိရတဲ့မှာပါအရင်စိတ်ဆိုးစရာရှိရင်အရင်စိတ်ဆိုးရယ်ပြည့်ရလေအဲ့လူအဲ့မျက်နှာပြန်တွေးလို့လေကိုယ်လာပြုံးပြရယ်အပေါ်ရံပဲပြုံးပြပြုံးပြဟန်ဆောင်ပဲပြုံးပြပြုံးပြဩသူကအပေါ်ရံခေါ်နိုင်သေးရပဲဆိုတဲ့စိတ်နဲ့ကိုကကြတော့ရင်ထဲကလိုက်ပြီးတော့ခေါ်ရယ်အခုဆိုကိုပြန်ပြီးတော့သူတို့လိုချင်တာရှိလို့ပြန်လာတဲ့ခါကျရင်လာကူညီတောင်းတာပြည့်ပြည့်လိုချင်တာအကြောင်းပဲပြောနေနေပြအောင်ရှိရပေါ့အများကြီးပဲလောကမှာအမလည်းကြုံမှုမှာပါနော်ကိုရမှာသူကိုအကြောင်းမကောင်းကြောင်းမဟုတ်မမှန်ကြောင်းကိုဒုက္ခရောက်အောင်အပြုမှုပြောဆိုအကုန်လုပ်ခဲ့ဘူးတော့ညာလေလိုချင်တာရှိရင်ပြန်ရောက်လာပြီးတော့ပြုံပြုံလေးလာချိုးတဲ့ခါကျရင်လည်းအမှတ်မရှိဘူးအမှတ်မရှိဘူးကိုမနေတော့ကိုတိပ်ပြီးသားကိုခင်ပြီးသားကိုမေတ္တာထားဘူးတဲ့သူတယောက်က
ကိုကိုမကောင်းတာလုပ်လိုက်တဲ့အချိန်မှာစိတ်ဆိုးတယ်စိတ်မကောင်းဖြစ်တယ်အမှန်နဲ့ဒါပေမဲ့ကွန်ပျူတာထားဘူးလေလူတယောက်ကိုသူမျက်နှာမြင်ပြီးသူကိုလိုအပ်လို့လာတဲ့အချိန်မှာမငင်းရက်ဘူးမငင်းလို့ရက်ဘူးကိုစင်စားကိုအကျိုးပေးမှာပဲလေဆိုတဲ့စိတ်နဲ့ပဲအကောင်းဆုံးပြန်ပြီးတော့အမှန်မရှိပါတော့သူလိုအပ်တဲ့ဟာကိုအမြန်ပေးတယ်တရတုံးဆိုတာအခုဆိုရင်လူလေးတွေတည်လာတယ်ပြည်သက်တွေတည်လာတယ်လက်ခံလာတယ်အဲမှာအမှုပညာအလုပ်တွေလုပ်လာတယ်ဟိုပြောရမယ်ဆိုရင်ပောက်သွားတယ်ပေါ့တရတုံးပောက်သွားတယ်ပောက်သွားတဲ့ဟာပုံမှန်မူတည်ပြီးတော့လေဟိုပောက်သွားတဲ့အတိုင်းတစ်ခုမှမူတည်ဘူးပောက်လို့လာချိုးရဲလူတွေလည်းရှိတယ်အရင်မပောက်တော့ကြတော့မချိုးဘူးပောက်မှလာချိုးရဲလူတွေလည်းရှိတယ်အဲ့ဒါပောက်ချိုးပေါ့နော်ဒါတော့ပောက်ချိုးရဲလည်းမြင်တဲ့ပတ်ဝန်းကျင်မှာအများကြီးပဲဒါပေမဲ့ကိုယ့်ဘက်ကတော့စိတ်ရင်းနဲ့ပြန်ပြီးတော့လိုအပ်တာလေးတွေကိုတီချိန်မှာရတဲ့အတိုင်းတာလေးတခုအသိမှတ်ပြမှုလေးတခုနဲ့ကိုယ့်ရဲ့ခွန်အားနဲ့ဘယ်သူတွေအကျိုးပြုပေးနိုင်မလဲအော်သူဒါလိုနေအားအော်ငါ့ကိုလိုအပ်လို့သူလာပြောလိုပေးနိုင်တာရှိလိုပေးလိုက်တယ်ကုသိုလ်ပေါ့နော်ဒီချိန်မှာဟိုအခုနံပါတ်လေးတခုရလာရဲဟိုဆိုင်ဖုန်းပွဲလေးလာခဲ့ပြပါအောင်တက်ပေးပါအောင်ခုကျတငယ်ချင်းချင်းချင်းလုပ်ပေးပါအောင်လာပြောအခုတနေ့တော့လုပ်ပေးလိုက်ပါတယ်အဲ့လိုမျိုးတွေပေါ့နော်မမြင်ဘူးဘယ်သူမြင်လို့မြင်ရမယ်မသိဘူးအများကြီးမို့လို့ပြောနေတဲ့စိတ်ထဲမှာကလစ်ကလစ်မြင်ရအမှန်တိုင်းပြောတာဘယ်သူမြင်လို့မြင်ရမယ်မသိဘူးအဲ့လိုမျိုးတွေအများကြီးပဲနေလားအများကြီးဆိုဘယ်သူတကယ်တကယ်ဟုတ်တယ်ဘသူ့ကိုတိတ်ပြောရမှာမသိဘူးအဖြစ်ပြက်တွေကိုဒါထဲအမှတ်ထားခုနကပြောအမှတ်မရှိဘူးအဲ့လိုမျိုးတွေကြုံမှုရဲ့ငါ့ဘဝမှာဆိုတာမျိုးပဲမှတ်ထားပါဘောနော်ပြီးတော့တီးခန့်တယ်ဆိုတာလည်းလေဖခင်ဟောတရားတိုင်းထက်နေတယ်ခုနကပြောတဲ့အတိုင်းတီးခန့်တီးခန့်တီးခန့်တယ်ဆိုတာအမှန်တော့အချိန်တိုင်းတီးမခန့်တယ်တော့လည်းလိမ့်မကြရင်ပေါက်ထွက်တယ်အချို့အရာတော့ချို့အရာမှာထက်တီးခန့်ပြလိုက်တာလေးရှိတယ်လို့တချို့အရာကြတော့တီးခန့်တာမဟုတ်တီးကိုမတီးတာအဲ့လိုသူငါ့ကိုဒါလုတ်သွားတဲ့လို့ကိုမြင်ကိုမမြင်တာတချို့ပဖေးရလူကပြောရမမေမမေတို့ तू အဲ့လိုလုတ်သွားတယ်အဲ့ချိုးချိုးသွားလေဟုတ်လားမသိလိုက်ဘူးတစ်ကိုမသိရယူကိုမယူတာသိရမလားဟိုတခါတဲ့အဲ့နေရာမှာကိုကိုလုတ်တယ်လို့မမြင်ပဲနဲ့ခွန့်လုပေးလိုက်တာဩအားကြောင့်တောင်းဟိုနေရာတင်တဲ့ post မှာပါတယ်လေ2013ခုထပ်ကိုအင်တာဗျူးတစ်ခုကတုံးတက်ခိုင်းတော့ဒါပြစ်သက်တရားထပ်ကိုအရန်ချစ်ပေးတဲ့နှစ်ဒါလိုချင်တာလေးအများကြီးအောင်မြင်မှုပြတ်နိုင်နေအိမ်မက်တဲ့ account ထဲပေါ်လာတဲ့နှစ်ဖြစ်တယ်လို့ဆိုတော့အဲ့ဒီအရာလေးကိုချစ်တဲ့သူတွေကတော့ထပ်တူညီပြီးတော့ပျော်ပေးကြရယ်အိုကွန်ပျူတာရဲ့အားပေးကြရဲပေါ့နော်မူတီတာပွားပေးကြရဲမပွားနိုင်တဲ့သူတွေရောလည်းဒူးနေသေးပေါ့ဟိုပွားချင်အောင်လာဆောင်တဲ့သူတွေလည်းဒူးနေသေးပေါ့ဒါကတော့ဟိုအမှန်တမ်းပြောတာပါပွားပေးတဲ့သူတွေလည်းအကုန်လုံးရင်ထဲမှာလူတယောက်ကမျက်လုံးကပဲဖြစ်ဖြစ်အစာလေးပဲရေးလိုက်တော့သူ့ရဲ့စာမှာပေါ်တယ်သူ့ရဲ့မြေတာတကယ်ရေးရလားဟန်ဆောင်ရေးရလားဆိုတော့ပေါ်တယ်အဲ့လိုမျိုးပဲတက်ကိုမချင်းမနစ်တတ်တဲ့သူတွေမနာလိုမုံတာရှိနေတဲ့သူတွေမလိုတဲ့သူတွေအတွက်ကတော့ထက်တီနှစ်ကအောင်မြင်တဲ့နှစ်ဖြစ်တဲ့အတွက်ဟိုလူစွာတက်ကြမြင်ရရှိတယ်လေထက်တက်နေတဲ့နှစ်မှာတက်ကိုတော်တော်လေးမနာလို့ပြီးတော့လောင်ရက်ပြီးပူလောင်နေကြမှာပဲလို့ထက်ရေးထားရလေရှိတယ်လူစွာတော့ဟိုတိတ်လည်းမလောင်ရက်ကြပါနဲ့လူစွာတော့အမြင်အတက်ကြီးပဲရှိနေတာမဟုတ်ပါဘူးထက်တက်ထုံးတက်တဲ့ချင်းရှိသူတို့ဟိုဒီပေါ့နော်ဘသူမှတမင်ထိုးချကြမလို့ပဲနဲ့လေသူကသူပြန်ကြတဲ့ချင်းလည်းရှိမှာပါအဲ့တော့အခုတို့ယူပြီးတော့တမင်တခါလည်းမထိုးချကြပါနဲ့ထက်ထုံးကြီးပဲမလောင်ရက်ကြပါနဲ့ချင်းတန်ရင်ပဲရမှတ်တည်နေတာမရှိဘူးအောင်မြင်မှုတစ်ခုရသွားတယ်လို့ပြစီတဲ့ချိန်လေသူကလည်းသူရှိလာမှာပါလို့အခုသူဝင်မယူကြပါနဲ့လို့လည်းပြောချင်ပါတယ်။ပြေးလမ်းတစ်ခုမှာကိုကကိုပြေးကိုရှိကိုပဲကိုကြည့်ပြေးကြပါလို့ဘေးကလူကကြော်နေပြီလားလုံးနေပြီလားသူဘလို့ပြေးနေလဲကြည့်ရင်လည်းခလုတ်တိုက်ပြီးတော့ချော်လဲသွားပြီးတော့ကိုကကြံခဲလိမ့်မယ်လို့အဲကိုလမ်းကိုရှာကိုလမ်းကိုတတဲရှာအကောင်းဆုံးစ조사ကိုလိပြကိုလုံးအောင်စ조사ကြတာပဲတတူလည်းသူပဲစ조사ခဲ့တာပဲဖြစ်တဲ့တော့အခုချိန်မှာတက်ကိုလာပေါက်ချိုလဲတက်ကရင်းနေရအစ်စ်ပြန်ချိုပါရဲ့လိုအပ်တာတွေလည်းတက်တနိုင်တဲ့ဘက်ကတော့အကောင်းဆုံးကူညီပေးပါရဲ့အဲပြုံးလေးတွေနဲ့ကြောလာပြီးတော့ဓာတ်ထောက်နေတဲ့သူတွေဆိုလို့ရှိရင်လည်းအထက်ဟိုမတိလို့မဟုတ်ပါဘူးတခါကြလို့ရှိရင်သူတို့ပြောပါစေဆိုပြီးတော့ထောက်ခံလိုက်တာလည်းရှိပါတယ်ဘုရှင်မအူသူတို့တစ်ချက်ထိုးရင်သူတို့ကိုဆယ်ချက်ပြန်ထိုးတာကိုထိုးစရာမလိုဘူးတဘာဝထိုးမှာသူတို့တစ်ချက်ထိုးရင်ကိုပြန်ထိုးရင်တစ်ချက်ပဲရမှာဟိုလိုပြောမလဲဗုဒ္ဓဘာသာကိုယုံကြည်တဲ့သူတွေဆိုလို့ရှိရင်တော့အကြောင်းအကျိုးဆိုတာရှိတယ်သူလုပ်တဲ့အကြောင်းပေါ်မှာပြန်အကျိုးခံစားရရင်ဘုဆိုတာလည်းအမြင်တစားတယ်မလဲစဲစားလည်းအတိုးနဲ့ရက်ွက်ထဲအတိုးလိုပဲ20တိုး30တိုးတသက်လုံးစက်မရအတိုးတွေနဲ့လဲတာဝိစွာအဲ့ဒါလေကိုလုတ်ပေးစရာမလိုကိုပြန်လုတ်လိုက်ရင်သူ့သူအစ်စ်ဖြစ်သူအဟောင်းကိုကအစ်စ်ဒီဝက်ကိုယူရမှာအဲ့တော့တရားကြီးဟောနေတဲ့တော့ဖြစ်နေတာပေါ့နော်ကိုအပူကိုယူနော်ကိုရဲ့အကုသို့အကုသို့ဘဝအဆက်ဆက်ကိုပဲယူသွားမှာကိုဘာလုတ်လဲကိုပဲယူသွားမှာကိုပဲရမှာအဲ့တော့ထက်ကတော့ဘာမှပြန်မလုတ်ဘူးအဲ့မှတ်တအောင်လို့စူးစမ်းနေရအမှတ်မရှိလုံးလို့မှတ်တအောင်စူးစမ်းနေရအမှတ်မရှိပြန်ခေါ်မိရင်လည်းအဲ့လိုကြီးကန်ကောင်းတာ